မိုင်းဖုံးဆရာတော်ဖျားကြီးဟာမိုင်းကြက်ကူကနေထွက်ထွက်ချင်းတက္ကရာကမတွေကိုတရားလက်ဆောင်တစ်ခုပေးခဲ့ပါတယ်။ဘာတရားလက်ဆောင်လဲ။ကျွန်တော်အနေနဲ့ပြန်လဲမျှဝေချင်ပါတယ်။ဆရာတော်ကြီးကဟောပါတယ်။လောဘယောဂလှူဒန်းဒါနစီးနဲ့ကုလိုက်ပါ။ဒေါသယောဂသီလမေတ္တာကရုဏာပြမစုတရား၄ပါးစီးနဲ့ကုလိုက်ပါ။မောဟယောဂအဝိဇ္ဇာယောဂဘာဝနာတမထဝိပဿနာသတိပဋ္ဌာန်၄ပါးစေနေကုပါလောဘကြီးလေဒုက္ခကြီးလေလောဘနဲ့လေဒုက္ခနဲ့လေလောဘမရှိဒုက္ခမရှိဘူးပေါ့ဒေါသကြီးလေဒုက္ခကြီးလေဒေါသနဲ့လေဒုက္ခနဲ့လေဒေါသမရှိဒုက္ခမရှိဘူးပေါ့မောဟကြီးဒုက္ခကြီးလေမောဟနဲ့ဒုက္ခနဲ့လေမောဟမရှိဒုက္ခမရှိပါမမနာကြီးဒုက္ခကြီးလေမမနာနဲ့ဒုက္ခနဲ့လေမမနာမရှိဒုက္ခမရှိပါအချစ်ကြီးလေဒုက္ခကြီးလေအချစ်နဲ့လေဒုက္ခနဲ့လေအချစ်မရှိဒုက္ခမရှိပါတဏှာကြီးလေဒုက္ခကြီးလေတဏှာနဲ့လေဒုက္ခနဲ့လေတဏှာမရှိဒုက္ခမရှိပါအဝိဇ္ဇာကြီးလေဒုက္ခကြီးလေအဝိဇ္ဇာနဲ့လေဒုက္ခနဲ့လေအဝိဇ္ဇာမရှိဒုက္ခမရှိပါဥပါဒံကြီးလေဒုက္ခကြီးလေဥပါဒံနဲ့လေဒုက္ခနဲ့လေဥပါဒံမရှိဒုက္ခမရှိပါမကောင်းမှုကိုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပါတဲ့မိုင်းဖုံးဆရာတော်ဘုရားကြီးကဂူတဲကနေထွက်ထွက်ချင်းခုလိုမျိုးပဲဟောပြောဆုံးမခဲ့ပါနဲ့